ီကရဲဆိုတာတတမှာချုပ်ပေးတဲ့စာချုပ်ကိုချပါလေ။ဒီကရဲဆိုတာတတမှာချုပ်ပေးတဲ့စာချုပ်ကိုမှပေါင်းဝင်တဲ့အချက်လေး။ဒါကြောင့်ရောစီမံခန္ဓာကိုကြီးစီမံပေးဒီစာချုပ်စာရည်ရှိပါလေ။အဲ့တော့အေးပေါင်းဝင်တဲ့အချက်လေးတိုင်းဒီမှာဒီဟာကလုပ်ငန်းကအကောင့်တွေပေါ်တဲ့ကုမ္ပဏီတွေလိုက်လာခြင်းရှိရှိ၊စီကံချက်တွေဖောက်ဖျက်ခြင်းရှိရှိ၊ဒါနံပါတ်၁စီစဉ်ရမှာဖြစ်ပါလား။နောက်နံပါတ်၄ကအဲ့ဒီစာချုပ်မှာမပါတဲ့လုပ်ငန်းတွေတိကောနော်အဲ့တော့မပါတဲ့လုပ်ငန်းတွေအကောင့်တွေခေါ်ရဲဆိုတော့အရင်ကရှင်းအောင်ပိစာချုပ်ကကျွန်တော်တို့ဆိုရတဲ့တက်တာမှချုပ်ခဲ့တာမဟုတ်ဘူးပြီးခဲ့တဲ့ဆိုရတဲ့တက်တာမှချုပ်ခဲ့တာတကယ်လို့အဒီလိုအခုလက်ရှိလုပ်နေတဲ့လုပ်ငန်းမျိုးစားတွေအိစာချုပ်ကမှပါခဲ့တယ်ဆိုလို့ရှိရင်ဒါကျွန်တော်တို့အနေနဲ့ဘလို့ပြန်ပြီးတော့ဒီလုပ်ငန်းရှင်တွေပြန်ပြင်နိုင်တယ်ဆိုတာကဒါကလည်းအကြောင်းပေါ်အောင်ဖြစ်ပါတယ်တကယ်လို့ဘလို့မှဘာမှကိုပေါ်ပြတာမှမဆိုလို့ရှိရင်တော့ဒါပြည်သူလူထုရဲ့ကြောင်းဆိုချက်တော့လွတ်တော်ကနေပြီးတော့ပြန်လာတဲ့ comment ချက်တွေတိုင်းတော့လည်းဆိုရမယ်ဘူးညိနေဆောင်ရတာဒါညိနေဖြစ်တဲ့ဘောဘာဖြစ်လို့ဆိုစာချုပ်မှာမပြည့်စုံဖြစ်တဲ့အတွက်ကြောင့်ပေါ့နော်အတိမကဏ္ဍလေးတော့ရှိတယ်ကဏ္ဍကတော့မရှိတော့ဘူးတော့လို့ရှိတယ်ဒါမူရင်းဒီအဆောက်အဦကိုမှားရလုပ်ကန်ခွင့်ရသွားတဲ့ဒီကုမ္ပဏီကနေပြီးတော့ရရှိစာချုပ်ပါအတိုင်းရရှိမယ်အခွင့်အရေးစာချုပ်ပါမပါဘဲနဲ့ဂျိုးလုပ်တာဒါအောင်စီစီရမှာဖြစ်ပါတယ်နောက်နံပါတ်2ကတော့ဒီစာချုပ်ပါမှာမပါဘဲနဲ့အဲသူကနေတော့ဒီလုပ်ငန်းကိုထုတ်ထားတဲ့အခါသက်ဆိုင်ရအဆိုရဖွဲ့စီလုံမလိုက်စို့သူရှိထားရတာဒါစီစီရမှာဖြစ်ပါတယ်။ဒါစီမီရှိတော့ဆိုလို့ရှိရင်တော့ဒါကျော်ရဒီလေးကိုပြည်နေတာပြည်ရှိမှာဖြစ်ပါတယ်။ကျွန်တော်တို့အနေနဲ့ဒီတော့ပြုံးဝင်လာရင်ကလာရောက်ရင်းနှီးမြှုပ်နှံတဲ့ company ပြီးကျွန်တော်ရင်းနှီးမြှုပ်နှံမှု company မှာတည်ဝင်စင်းလာတည်ပင်လာတဲ့ company ကိုကျွန်တော်တို့ရင်းဆိုင်ရမှာ။ဘလို့စေကျွန်တော်ဒီကလောက်ကကျွန်တော်တို့ရေမှုတိုင်းဒီရင်းနှီးမြှုပ်နှံမှု company မှာလာပြီးတော့ရင်းနှီးမြှုပ်နှံမှုနေနိုင်ငံခြားနိုင်ငံတကာရင်းနှီးမြှုပ်နှံမှုနေနဲ့လာပြီးတော့ဒီရင်းနှီးမြှုပ်နှံမှုရဲ့ umbrella အောက်မှာတော့ဝင်ထားတဲ့ company ကိုမဟုတ်ပါဘူး။အဲ့တော့ဟိုကုမ္ပဏီတိုင်းကဝင်ကျင်တဲ့ company ရောက်ဝင်တယ်။ company ဝင်ကျင်တဲ့ company ရောက်ဝင်တော့အဲ့တော့ကျွန်တော်တို့ရဲ့ register မှာတော့ဒီ company ကလာပြီးတော့ရင်းနှီးမြှုပ်နှံမှုနေနဲ့လာရောက်ဝင်ရတဲ့ company ကိုတော့မဟုတ်ပါဘူး။ဒါလည်းကျွန်တော်သိပါတယ်။အခုသက်ဆိုင်တာကတော့ဟိုဒီစီမံခန္ဓာဘက်ကသက်ဆိုင်ပါလေ။ဒါလုပ်ငန်းဆိုင်စီမံဆိုင်ပါတော့။နောက်ကျွန်တော်တို့တိုင်းချေရကနေဒီချက်မှု company ရောက်ဝင်လာပါလေ။ဒီချက်မှု company ကဟိုဒီကနေလာတော့ဆောင်တော့ဖြစ်လာရှိပါတော့ကြီးကြပ်ရေးကော်မတီနဲ့ဒီစီမံခန္ဓာမြန်မာဒါဆက်လက်ပြီးတော့ဒါကြီးကြပ်ဖို့ဆောင်ရွက်ပါမှာ။ဟုတ်တယ်။ညွတ်တဲ့စီမံသားရကဒါကိုပိတ်ခိုင်းတယ်ဆိုတာခွင့်ပြုချက်မရှိတဲ့အတွက်ကြောင့်ပိတ်ခိုင်းတာ။ကျွန်တော်ရှိမှာအဲ့ဒီစပါဖွင့်ခွင့်လုပ်ငန်းလိုင်စင်ဆိုတော့ဝန်ကြီးတင်ပြထားတဲ့လုပ်ငန်းလိုင်စင်စီမံသားရမှာတရားဝင်ထုတ်ပြထားတာမရှိပါဘူး။မရှိတဲ့အတွက်ကြောင့်လုပ်ငန်းလိုင်စင်မရှိဘဲနဲ့ဖွင့်ရင်တော့ကျွန်တော်ပိတ်ရမှာ